အားလုံးပဲမင်္ဂလာညချမ်းလေးပါမြန်မာတရေဆက်လက်များစစ်စင်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ပရဒုက္ခဇလံကတော့အင်းရှိမှရှိသည်ဆိုတဲ့ပရဒုက္ခဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်အခုလိုစောင်းဝင်ရသည်ဆိုရင်တော့တဲအချိန်ရွာလေးကညနေမှောင်ရင်ကြိုးချင်ကြရဲ့အချမ်းငွေလေးတန်းနေတာကြောင့်နေလို့တမျိုးကောင်းပါတယ်ရွာလေးကတခြားရွာတွေနဲ့အလံဝေးသလိုချောင်းကြတာကြောင့်လူသူအယောက်ပေါင်လည်းနေပါတယ်။တခြားရွာတွေလိုလမ်းကလည်းမပေါက်တစ်ခုခုရေးချောင်းဆိုရင်ဆက်လီနဲ့တော့ရတယ်။ရွာကအမောင်ကြတာနဲ့ဒီဘာလုံးတိတ်ဆိတ်ပြီးအခုလည်းအဖွားနှုတ်ခိုင်လို့လင်းမြန်းမှာတိတ်ဆိတ်နေတဲ့ညအမောင်အောင်မှာတော့စင်မီးကွက်ထုံပြီးစောင်းမုံလေးတွေလုံနေကြပါတယ်။စောင်းမုံဆိုတာကစောင်းရသည်စပားရိပ်ပြီးကြိတ်ကောင်းချင်းစံနဲ့မုတ်ပတ်တို့ရခိုင်ကောမရွက်ဆိုတဲ့ငပြုတ်ရက်ကိုလိုက်ပါစံထည့်ပြီးပြောရတဲ့တော်ရိုးရာမုံဖြစ်ပါတယ်။သားသမီးမရှိဘဲနဲ့လဲမယောင်းနဲ့နေရတာနှစ်တွေတောင်တော်ကြခဲ့ပြီ။အသက်တွေကြီးနေတာကြောင့်လဲမမဆဆအလုံးမလုံးနိုင်။တနင်္ဂနွေပိုင်းမုံတွေလှုပ်ပြီးတော့စားဝတ်နေရတဲ့ရောင်းနေရတယ်။မနုအများကြီးလုံးမနေနဲ့အောင်ကွာ။ညနေသွားရင်မကောင်းဘူး။သိပါတယ်တော့ဒီနေ့ကမိုးချုံမှလှုပ်ရတာအဲ့တော့အခု20ပဲလုံးပါပါအေးပါကွာအေးပါအဖွားနုခိုင်ကဘိုးတော်တယောက်ဖြစ်ပါတယ်ရွာကလူတွေတရေပူတာပဲဖြစ်ဖြစ်နတ်ဘွားခံရတာပဲဖြစ်ဖြစ်အဖွားနုကိုပဲအားကိုးရတယ်အဖွားကလည်းအသက်တာကြီးတာနတ်ဝင်ပြီဆိုရင်16နှစ်တမိထတာတတ်မှာပါတယ်လင်မင်းတယောက်လုံးမုန်းလေတစ်ခုပဲတစ်ခုလှုပ်လာရမကြခင်မှာအခု20ပြည့်တော့မယ်ဒီချိန်မှာပဲအောင်းအီးအိုးဆိုတဲ့ကျက်တုံတန်တခုကြားလိုက်ရဟောမုံဆိုးမှကျက်တောင်တုံးလာပြီမြင်မြန်လုပ်ပြီးတော့မြင်မြန်နားရအောင်အဖွားနုကခက်သက်လုပ်ပြီးတော့အခု20ပြည့်တာနဲ့ကိုလက်တက်စင်ကဖျားဆင်ရှိကိုတွားလို့ဖျားဝေးပြူတယ်အဖိုးကြီးစိန်နုအောင်ကတော့စောင်းကိုဆွဲပြီးတော့ခေါင်းအုံးပေါ်ခေါင်းချတာနဲ့ခဏကြာမှအိပ်ပျော်သွားခဲ့ပါတယ်ဒီချိန်မှာပဲညတကောက်အချိန်ထဲမှာသူတို့အိမ်ရှိနှမ်းဖဲပင်ကြီးစီကနေအဟင်းဟင်းနဲ့ခလေးတန်နဲ့တဖြည်းဖြည်းချင်းထွက်လာတဲ့ငုံကြီးတန်တစ်ခုကိုအဖွားနုပေးချကြားလိုက်ရပါတယ်။ငါ့ကိုအစာကျွေးပါ။ငါအစာမစားရတာကြားနေပြီ။ငါ့ကိုအစာကျွေး။အဖွားနုတယောက်ရုတ်တရက်ထားထိုင်လိုက်ပါတယ်။ခေါင်းရင်းနဲ့ဆင်စီကစင်မီတန်ကိုလည်းမင်းကျင်နဲ့ညှိလိုက်ပြီးခြေလှမ်းဖောက်ဖောက်နဲ့အိမ်ရှိကိုထွက်လာခဲ့ရ။ဒီချိန်မှညနေတကောင်ဘယ်စီကလာမှမသိတဲ့စနွေနဲ့နေကအဖွားနုနှကောင်းတဲ့ကိုတိုးဝင်လာခဲ့တယ်။အဖွားပါစက်ကနေတခုခုယူဆလိုက်တော့နှမ်းဖက်ပင်အောက်ကမပြီးဝိုးတော့အရေးမကြီးတခုကိုတွေ့လိုက်ရပါတယ်။နှမ်းဘသူလဲ။ဘာလို့ငါတို့ကိုလာပြီးနှောက်ရှက်တာလဲ။အဖွားနုကအဲ့လိုမျိုးတော့အဲ့ဒီအရေးမကြီးကဂုံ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 နဲ့ထလာတယ်။ပြီးတဲ့နောက်ငါ့ကိုမရွက်ထုတ်ပေး။ငါအရင်ပိုက်စားတယ်။ဘာပြောလဲ။မရွတ်ထုတ်ကမိုးလင်းရင်ရောင်းမလို့လှထားတာဖះဆွမ်းအောင်မတင်းရသေးတာမင်းကိုဘာဖြစ်လို့ပြေးရမှာလဲအဖွားနုကအဲ့လိုပြောတဲ့ခါမှာအရေးမကြီးကမျက်လုံးနေကနေဖြစ်သွားတယ်ငါ့ကိုမကြွေးရင်နင်တို့လက်များကိုဒုက္ခပေးမှာအခုကြွေးဒီတော့အဖွားနုလည်းလက်မအသင်းပါလာတဲ့ချီမှန်ကျိုးကိုရုတ်တရက်ထုတ်ပြီးတော့အောင်မှာနင်းလိုမလောက်လေးမလောက်စားကောင်းပါများငါ့ကိုဒုက္ခပေးမယ်မဟုတ်လားအေးငါကိုဒုက္ခမပေးခင်နေအရင်ဆုံးဒုက္ခကိုခံစားလိုက်ပြပစုံနဲ့ချီမန်ကျုပ်ကိုအရေးမကြီးစီကိုပြလိုက်တဲ့ခါမှာအားဆိုတဲ့အတန်းကြီးနဲ့တူတူအဲ့နေရာမှာပဲအရေးမကြီးပြောက်ကွက်သွားခဲ့ပါတယ်အရေးမကြီးပြောက်ကွက်သွားတာနဲ့တောင်းဆိုတဲ့တခေါက်တန်ကြီးကိုထပ်ပြီးတော့ကြားလိုက်ရတယ်နောက်တနေ့မနိုင်ခင်နဲ့တူတူအဖွားနှုတ်တယောက်အဲ့ရကနေလုံးလုံးမိထလာတယ်ဆောင်ကိုတကြသိမ့်ပြီးတော့မိဖို့ကြောင့်လည်းကိုမျက်နှာတက်ဖို့ထွက်လာခဲ့တယ်။ဟုတ်တော့ဒီအဖိုးကြီးကုတီမထားသေးပါလား။မုံရောင်းမယ်လို့ပြောထားတာ။အဲ့ဖို့ကြီးလာကြီးလား။အဲ့ရဘောကယောက်ျားဖြစ်တဲ့ကိုကြီးလို့ပေါ့စီပေါ့စီပြောနေပါတယ်။မျက်နှာတက်ပြီးခဏကြာမှတော့မိဖို့ဘောကမုံပေါင်းအိုးကိုချက်ကမကြက်မကြက်သိချာကြည့်တယ်။အားလုံးကြည့်ပြီးတော့ပေါင်းအိုးကိုထန်တင်ရှိကိုထွက်လာတယ်။အဖိုးကြီးဘယ်အချိန်ရှိနေပြီလဲ။ထတော်လေမုံရောင်းရအောင်မယ်အဖိုးကြီးအဖိုးကြီး
အရေးပေါ်မှာမလုံမရှက်နေနေတဲ့ယောက်ျားဖြစ်သူကိုကြည့်ပြီးအဖွားတို့အနေငယ်တင်ကမကင်းဖြစ်သွားတယ်။ခါတိုင်းဆိုငါတက်အစောကြီးနို့တာဒီနေ့ပါဖြစ်တာလေခေါ်တာလည်းမနိုးပါလား။အဖွားတို့တယောက်အရေးပေါ်တက်ပြီးယောက်ျားဖြစ်သူကိုကဲခတ်ကြည့်တယ်။လှုံ့နှိုးကြည့်လို့မနိုးတော့ရင်ဘက်ကိုလက်နဲ့ဆန့်ကြည့်ရ။အဖွားတို့တယောက်မျက်လုံးပြည့်ကျဲသွားခဲ့ပါတယ်။ဖျားဖျားကိုစိန်တို့အောင်အသက်မရှိတော့ဘူး။ဘလို့များဖြစ်ရတာလဲ။အဖွားနုကထားလို့ထားညာအမျိုးမျိုးကြိုးစားပြီးမဲ့ဖိုးစိန်လူအောင်ကအတန်ပွင့်ကြီးတင်မခဲ့ပြီအဖွားတယောက်ယောက်ျားဖြစ်သူကိုကြည့်ပြီးတော့မျက်ရည်တည်းဝေးတက်လာတယ်ကိုစိန်နုဟာဘလို့ဖြစ်တာလဲထပောင်းတော့ကိုစိန်နုဟာအဖွားနုတယောက်ရုတ်တရက်တစ်ခုကိုသတိရသွားတယ်ဒါမင်းရကအမျိုးမျိုးလက်ချက်ဖြစ်မဲ့ငါရဲ့မရွတ်ထုတ်လေးမကျွေးမိတာကိုဒင်းကငါးလင်တက်ကိုရေးသွားတယ်ပေါ့ဟုတ်လားအေးငါးလင်တက်တယ်လို့ဒင်းဒီဘွားမှာပဲနာနာကျင်နေတဲ့မကျွတ်မလွတ်နေနေရမယ်အဲ့ဒီဘွားမျိုးရအောင်လို့ငါလုပ်ပြမယ်အပေါ်တို့တယောက်အရွယ်နဲ့မလိုက်အောင်အန်ကြီးကအင်းရှိနှမ်းဖဲပင်ကြီးကိုဒေါသမျက်လုံးနဲ့ကြည့်လိုက်ပါတယ်တွေးကြသေးတာပေါ့ညနေဆောင်တော့ယောဂလူတွေခေါ်ပြီးအဖိုးချိန်လူအောင်ရဲ့အသုဘကိုစီစဉ်ကြတယ်အပေါ်တို့ကဝမ်းနေတဲ့စိတ်ချက်ဒေါသစိတ်ကလွမ်းမွနေရမျက်နှာတစ်ခုလုံးတွေးကြောရတာပေါ်လာတယ်။ကြောက်လူတွေနဲ့ယနေ့ရွေကဧည့်သည်ကအကျိုးကြောင့်ပြောကြပြီးတော့အပွားကိုနှစ်သိမ့်ပေးကြတယ်။ကျင်းတို့ခိုင်ဘာမှအာမငယ်နေတော့ဂျာလူကြီးပြောပြီးတော့စားဖို့တောက်ဖို့ကိုထောက်ပံ့ပေးပါမယ်။အကြီးတယောက်တည်းဆိုတော့အသက်ကလည်းကြီးပြီ။ဘာနုကတော့ဘာမှအဆက်မပြောနိုင်။ခေါင်းငယ်ဝင်ကြီးကအဒူပါစီကနေထွက်ခွာလာခဲ့ပါတယ်။ညတကောင်ရောက်ရတော့အဖွားတို့အိမ်စီကနေမန်းတန့်ရုပ်ဖတ်တန်တွေတူတူတွေထွက်ပေါ်လာတယ်။အဖေဖေနဲ့ညနေလာလေလေအတန်ကပိုးကျလာသလိုဖြစ်လာတယ်။အဲနောက်ဒေးကဓမ္မကြီးကိုယူပါနောက်ဝင်ထားတဲ့ခန္ဓာကိုယ်နဲ့အဖွားတို့အိမ်ပေါ်ကဆင်းလာတယ်။ဟဲ့ခွေမျိုးနေတိတ်တက်တိရှိတယ်မလား။အခုချက်ချင်းထွက်ခစမ်း။အဖွားတို့ကပြောရင်းဆိုရင်လည်းသားနဲ့နှမ်းဖဲပင်ကိုတစ်ချက်ခုတ်လိုက်တော့ပင်စီကနေသွေးလို့လို့စိတ်ကကအရာတွေထွက်ပေါ်လာတယ်။အဖွားကြီးတီကန်ဒီဟာကကြုတ်ကိုရှင်းနေရလား။အခုခမားလင်ရဲ့ဝိညာဉ်ကိုစားလိုက်လို့ခုံအားပြေးလာပြီ။ဒီလိုဆိုကနှမ်းဖဲပင်ကဘိုက်ပူနဲ့သွေးပြတ်၆ချားပွက်မိမတယောက်ထွက်ပေါ်လာတယ်။ဟဲ့ငါကအသက်ကြီးပေမဲ့အားနေနေတာမဟုတ်ဘူး။ဒီလိုပြောကအဖွားတို့လက်စီမှာအဖြူရောင်ငွေ့လေလို့အလုံးကြီးတစ်ခုကိုထွက်လိုက်တော့တယဲမမိမကြီးကလည်းခုံစင်လာကအဖွားတို့ကိုလေပဲညှစ်တယ်။နှစ်ယောက်သားနှမ်းပပင်အောင်မှနဗန်းလုံးတက်ကြတယ်။လောက်ကြတဲ့အထိလုံးတက်ကြလည်းမသိဘူး။မိုးလင်းအယုံလင်းချက်တုန်တန်ကြမှာတယဲမမိမကလက်လွတ်ကနှမ်းပပင်ကိုဝင်ပြို့ဖို့လုပ်တယ်။အောင်မငါးလင်းကိုတယောက်တက်ပြီးအခုတော့နေကောင်ထွက်ပြေးတယ်ပေါ့ဟုတ်လား။လုံးမထင်တာအဖွားနုကတယဲမလက်ကိုဆက်ပြီးတော့နှမ်းဖဲပင်စီတခါခမင်းခရောင်တွေကနေအစိုးတစ်ခုကိုထုတ်ကထိုးဆိုင်ချလိုက်ပါတယ်ဒီချိန်မှာကျေလောင်တဲ့အတန်နဲ့ကြီးနေတူတူကျမတောင်းမှတ်ပါတယ်ကျမကိုလွတ်ပါကျမကလေးပါအရင်စလို့အဲ့ဒီကစားစရာလာတောင်းမိတာပါအဲ့ဒါကိုရှင်းကမပြီးတော့ကျမလည်းခလေးစောနဲ့ဒေါသဖြစ်ပြီးတော့ဒီလိုလုံးမိခဲ့တာပါကျမလက်တွေနားနေပါပြီတွေ့ပေးပါတဲ့ရဲမစကားကြတော့အဖွားခေါင်းထဲမှာအတွေ့အကြုံဝင်လာတယ်။စနေနေ့နံငယ်ကလေးကတိတ်တလို့ဖြစ်နေတာ။တကယ်တမ်းကျတော့မင်းနေတဲ့တရဲမှန်ဖြစ်နေတာ။အဖွားကဒေါသကိုမလျှောက်နိုင်မင်းနဲ့။ဒါဆိုဘာလို့အကျိုးအကြောင်းမပြောတာလဲ။ငါကအကျဉ်းနာတရားကင်းမဲ့နေတာမဟုတ်ဘူး။အခုငါလင်တေးခဲ့ရတယ်လို့နင်းကိုလုံးဝခွင့်မလုပ်ဘူး။နင်းကိုဒီတက်ပေါ်မှာပဲတသက်လုံးချီအောင်ထားခဲ့မယ်။အေးတသက်လုံးနာကျင်မှုတွေနဲ့ခံစားစီရမယ်။ငါမျက်ရည်ကျခဲ့တယ်လို့နင်းလည်းတပံခန်းစားပြီးတော့အပေါ့လေချီမန်းနေမနေနေရွတ်ပြီးတော့ထိုးဆိုင်ထားတဲ့စုကိုပို့ပြီးတော့အားနေဖြစ်တယ်တရွေးချောက်တဲ့ကိုစုပုံမင်းရှို့တယ်အဲ့နောက်တပိန်လုံးမိသွေးခဲ့ဖြစ်ကတစ်ချောက်ပင်ကြီးဖြစ်နေကြံရခဲ့ပါတယ်နန်းဖက်ပင်စီကနေမကြီးမဆန့်အော်တန်တွေကအမောင်တွေကထွက်လာတယ်မနမိုးလင်းတော့အဖွားတို့တယောက်ရွာကနေပြောက်ချက်မလားပြောက်ကွယ်တော့ခဲ့ပါလေ။ဘယ်ရဲ့စီကိုထွက်သွားမှမသိ။ရွာနေချောင်းဆက်မင်းမြန်ကြပါမယ်။မတွေ့တော့ဘူး။
အဖွားကရွာကနေပျောက်သွားခဲ့ပြီ။လေးလလောက်ကြာမှာတော့အဖိုးစိန်နူအောင်မိသားစုမျိုးတွေရောက်လာပြီးတော့အဲ့ဒီညမှာအဲ့ဒီစောက်ပြီးနေကြတယ်။ချက်တုံးကဘာမှမထူးကြပြီပဲ။တလားကန်ကြတဲ့အခါမှာအဲ့ရှိတဲ့ချက်ဝင်စီကနေငိုးတန်းလိုညီးတန်းလိုကိုနေစဉ်ကြားလိုက်ရပါတယ်။ဒီနေ့သမီးငယ်မှာအဲ့ရှိကိုထွက်ပြီးဆောင်းနေတော့တခုခုပုတ်ကတ်တယ်လို့ဖြစ်တာကြောင့်သတိလစ်နေတဲ့သမီးငယ်ကိုအတင်းထုတ်လို့ရတယ်။ဒီချိန်မှာအင်္ဂါလူတွေကစိုးရိမ်တကြီးနဲ့ပြင်းစင်လာရာသတိလစ်နေတဲ့ငယ်မကိုထုတ်ပြီးတော့ရေနဲ့ဖြန်တော့ရုတ်တရက်မျိုးလုံးဖွင့်လာကနင်တို့အိမ်ရှိမှာငါရှိတယ်ဆိုတဲ့အတန်အော်ကြီးကသမီးအငယ်မကြီးကနေထွက်ပေါ်လာခဲ့ပါတယ်။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ခန္ဓာလောကဇလံပြီးဆုံးပါပြီ။နာတော်ရဆင်သူချစ်ပိတ်တကြီးလည်းဆေးချနာချင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာ။